မင်္ဂလာပါ Digital Literacy သင်ကန်းစာအပိုင်းကိုကနေပြန်လေကြိုးစားလိုက်ပါတယ်ဒီအပိုင်းလေးမှာမျှဝေဆွေးနွေးပေးသွားမှာကတော့အပိုင်းရှင်းမှာတော့ကကိုယ့်ရဲ့ Digital အခြေအရာတွေကျန်ရှိနေခဲ့တယ်အဲ့ဒီ Digital အခြေအရာတွေကနေပြီးတော့အထောက်အထားတွေဖြစ်နေပြောင်းလဲသွားတယ်နော်အဲ့တော့ဒီအပိုင်းမှာကြာတော့အဲ့ဒီပြောင်းလဲသွားတဲ့ Digital အထောက်အထားလေးတွေကိုလုံခြုံအောင်ထိန်းသိမ်းထားဖို့အတွက်ပေါ့နော် Digital Safety and privacy လို့ခေါ်တယ်เนาะကိုယ့်ရဲ့ကိုယ့်ရေးကိုယ်တာလုံခြုံမှုတွေကိုဘယ်လိုမျိုးလုံလုံခြုံခြုံထားရမလဲဆိုတဲ့အကြောင်းလေးကိုမျှဝေပေးသွားမှာဖြစ်ပါတယ်အဲ့တော့အရင်ဦးဆုံးလုံခြုံစိတ်ချရပြီး baking နဲ့ online အလေးအထားတွေကနေတစင်ကျွန်ုပ်တို့ရဲ့ online အထောက်အထားတွေကိုထိန်းချုပ်ခြင်းဖြင့်အဆိုးဆုံးကြုံနိုင်ခြေတွေကိုသိရှိပြီးတော့စီမံခန့်ခွဲရပါမယ်တဲ့ဘယ်လိုမျိုးတွေလဲပေါ့နော်အဲကိုကဒီ online ပေါ်မှာကလေးတို့တီးပြီးသွားပြီပေါ့နော်ကိုရဲ့ဓာတ်ပုံလေးတွေကိုယူမယ်အဲခွင့်မတောင်းမင်းနဲ့ save မယ် save ပြီးတော့အဲတခြား account တွေလုပ်မယ်အဲ့ဒီကိုရဲ့ဓာတ်ပုံတွေကိုတုံးပြီး account အသစ်ဖွင့်လာတယ်လည်းပြုလုပ်ခံရနိုင်သလိုညဉ့်ဉန်း website တွေမှာကိုရဲ့ video file တွေအသက်ပေါ့နော်ဒီဓာတ်ပုံတွေကိုဟိုအသုံးပြုတာမျိုးတွေလည်းဖြစ်နိုင်တယ်အဲ့လိုမျိုးတွေမဖြစ်အောင်ကိုကဘယ်လိုမျိုးထိန်းချုပ်ကြမလဲကိုရဲ့အထောက်အထားတွေကိုဘယ်လိုမျိုးထိန်းသိမ်းစီမံခန့်ခွဲရမလဲကဲဘောနော်ကိုရဲ့ password တွေဒါနောက်ပိုင်းမှာ password ထားတာလေးတွေကိုလည်းပြောပြပေးသွားတော့မယ်เนาะအဲ့တော့အဲကိုကဒီလိုအခြေအနေတွေ online သုံးပြုပြီဆိုရင်ဒီလိုအခြေအနေတွေကြုံရနိုင်တယ်အဲ့ဒီအတွက်အဲ့လိုအခြေအနေတွေမကြုံရအောင်ဗောနော်တငယ်ချင်းတွေနဲ့ကိုက post တွေတင်ပြီးမျှဝေတဲ့အခါမှာဘယ်လိုအကြောင်းအရာတွေမျှဝေမလဲဆိုတော့ကို့အနေနဲ့လူမှုကွန်ရက် media website တွေကိုအသုံးပြုနေတဲ့သူတွေအားလုံးကိုဟိုဘောနော်ဘသူတွေပါတယ်ဆိုတော့ကိုမသိနိုင်တဲ့အခါမျိုးမှာကိုရဲ့ဘန်စင်အသေးအစိတ်အချက်အလက်တွေကိုမျှဝေလို့မရဘူးဗောနော်မမျှဝေသင့်ပါဘူးတဲ့နောက်ပေါ့နော်အဲတင့်အနေနဲ့မြေသူမြေဝါတို့ကြီးရှုနေမှမသိပဲနဲ့တင့်ရဲ့လျှို့ဝှက်ချက်တွေကိုသင်ကိုယ်တိုင်ပြောနေတဲ့ဗီဒီယိုတစ်ခုကိုမျှဝေသင့်ပါသလားတဲ့ဒါလေးတွေကိုကလေးတို့ကပေါ့နော်ဒါဖတ်ရင်းနဲ့အဖြေလေးတွေလိုက်ဖြည့်ကြည့်မယ်ပေါ့နော်တင့်မြေသည့်အခါမှာကြာဘူးချင်းမရှိတော့ website တစ်ခုပေါ့တွင်နဲ့ account တစ်ခုဖွင့်မှာတင့်ရဲ့အမည်နဲ့လိပ်စာတို့ကိုပေးသွင်းမလားတဲ့အလုံးလိုက်ဖြည့်ပြီးထမတယ်เนาะအဲ့တော့ဒါတွေကမလုပ်တတ်မအောင်เนาะ online လူမှုကွန်ရက်ပေါ်မှာလူတွေကမျိုးစုံရှိနိုင်တာဖြစ်တဲ့အတွက်ကိုယ့်ရဲ့ဗန်စင်အသေးစိတ်အချက်လက်တွေမျှဝေတာမျိုးကိုယ့်ရဲ့ပေါ့เนาะဒါစိတ်ခံစားချက်အသေးစိတ်တွေပေါ့เนาะဒါတွေကိုလျှို့ဝှက်ချက်တွေကိုကိုကပြုတ်ပြနေတဲ့ video file နေပေါ့เนาะနောက်ကိုယ့်ရဲ့အမည်တွေလိပ်စာတွေကိုဟိုကိုမသိတဲ့ website တွေမှာထည့်သွင်းနေခြင်းတွေကိုမပြုလုပ်တတ်မအောင်ဒါကပထမဦးဆုံးကြိုတင်ကောက်ခွင့်ခြင်းနောက်ပါလေလို့ရှိသေးလဲပေါ့နော်တင်းရဲ့ digital အထောက်အထားတွေကိုကာကွယ်တဲ့အခါမှာ setting တွေကိုကခရူးဆိုက်ရမယ်ပေါ့နော်ဘယ် application ကိုပဲကလေးတို့ဝင်အဲ့ဒီ application တစ်ခုချင်းစီတိုင်းမှာ setting ပါပြီးသားနော်ဖုန်းမှာ setting ဟာဖုန်း setting အနေနဲ့တသက်ပါသလို application တစ်ခုတိုင်းတစ်ခုတိုင်းမှာလည်းသူတို့ကို setting တွေချိန်လို့ရတယ်ပေါ့နော်အဲ့တော့ကိုယ့်ရဲ့လုံခြုံမှုကိုစစ်ဆေးခြင်းတွေအမြဲတမ်းပြုလုပ်ရမယ်အဲ့ဒီ setting တွေထဲမှာကိုကဘယ်အကြောင်းအရာတွေကိုပြချင်တာလဲဘယ်အကြောင်းအရာတွေကတော့ပေါ့နော်ထိမ့်သိမ့်ထားချင်တယ်လေဒီဟာတွေကိုကိုကအရင်ပေါ့နော်ဒီ application တခုကိုအသုံးပြုတော့မယ်ဆိုရင်အဲ့ဒီ setting ထဲမှာအရင်ဝင်ပြီးတော့ချိန်မယ်ချိန်ပြီးတော့မှကိုကဟိုအဲ့ဒီ app ကိုအသုံးပြုတာကပို့ပြီးတော့အဆင်ပြေပါတယ်အဲ့တော့ကလေးတို့ကနံပါတ်1အနေနဲ့ကိုရဲ့ phone setting ကိုချိန်ထားမယ်နောက်ကိုရဲ့ပေါ့နော်ဒီဟိုကိုအသုံးပြုမဲ့ app တွေရဲ့ setting တွေကိုဝင်ပြီးတော့ချိန်မယ်အဲ TikTok မှာဆိုလဲ TikTok ကိုရဲ့ video file ကိုသူများတွေကိုယူလို့မရအောင်ဖိတ်ထားတာမျိုးပေါ့နော်ငယ်ရွယ်တဲ့သူတွေကအခုနောက်ပိုင်းကဘောနောငယ်ရွယ်တဲ့သူတွေလည်းမဟုတ်တော့ဘူးကြီးတဲ့သူတွေကစတက်တော့အဆောင်နေကြပြီလေနော်အဲ့တော့ကိုယ့်ရဲ့ဗီဒီယိုဖိုင်တွေကိုတခြားသူတွေခွင့်မပြုဘဲနဲ့ယူလို့မရအောင်ပိတ်ထားတာမျိုးတွေလည်းကိုကပြုလုပ်ထားရမယ်နောက်ဘောနောကိုယ့်ရဲ့ post လုံခြုံမှုရှိအောင် setting တွေဘယ်လိုချိန်မလဲ Facebook မှာဆိုရင်ကိုက post တစ်ခုတင်တော့မယ်ဆိုရင်အများကိုသိစေခြင်းနဲ့အကြောင်းအရာဘောနောကိုယ့်ဘာမှ under မဖြစ်စေတဲ့အကြောင်းအရာမျိုးဖြစ်တယ်ဆိုရင်ဒါဟာ public နဲ့ကိုပြောင်းတင်လို့ရ public နဲ့တင်မယ်ပေါ့အဲ့လိုမဟုတ်ဖ ೇನೆ ကိုယ့်ရဲ့ဓာတ်ပုံလေးတွေကိုယ့်ရဲ့တငယ်ချင်းတွေနဲ့မိသားစုတွေနဲ့သွားလာခဲ့တဲ့ပုံလေးတွေကိုတင်မယ်ဆိုရင်တော့ကိုက
friend net deme bo no jwe lo ya de bo di friend de ma ma ko ga di jwe pi lo be friend ko ro myin se chin ne be friend ko ro ma myin se chin mu di lo myo le jwe lo ya de bo no friend only lo friend access de special friend ni di lo myo ri pyaung tin lo ya de no di ma poun le ma so yin public to friend lo ho pya pi tha de mo ko nait pi lo tacho so yin only me ne tin na ri shi ye bo no ko ye ko ye a chat let di ko ro only me ri ne pyaung le pi lo a thong pyu tin ma de Together, Eddie Facebook, a town with this eight time and video, Lila Jenny solution, Facebook talk on a bonus Facebook talk on have ma, one video, tissue name, Marino. Now to Kua, Paris, see the labor, no, digital a celletic will sing call you Jenny, no, digital a celletic will sing call you Gilam. Glidua, since I jimmy, one, I do low lighted digital a celletic, a party pimley, so Glidu pep program, don't build the lay. Tutori, Thome, Instagram, Signal, Telegram, now Twitter, YouTube, no, Barishi Dele, Museum, no, the application, don't use them, Yahweh. Any application, what seem to do, Gila. Any application, Yahjibe, don't build Tara Gushi. Any time, the Kujensi Lama go certainly chain tie at Lam, no. A demo, or account to cook Ponai, go gar. Eddie Goye account over, no? Oh, be like a liquid and the merry, a chalady be like a account to coupon. Epona. Ero Goga, Lola Guguri, a county open, eh? No, a county old, only good, don't eh? Don't be a kajagua, Madonna knows I count, damn your tali damn you, no? A chep your damn open, a bit tali damn you. Dilumuri look tiny, no? Eddie, you know, a kuna by Galidua, but not this certainly chain be on my goy account with don't up your name. Yenonga, Naku Sasajan, Gumadig, and Nonga Punga, a county demale, Guy a chelady body, Etemagua, certainly chamber house, Eddie a chelady gani to say, a gozibo, and Eddie Jaya Lanine, let a goga a thumb of Euro Usure, a commuri jay, goga a pea by, Chebjit the male. Error digital a chelady was seeing how you delight the Kama Sozoga, Bonodi, application you were seeing how you delight. Akuja, a chelady, you see, and got you. Emma, Sakawati Palame, Goye Gura, train a chelady barme, Goye Longjo Moody, Longjo Yisan as a security bono, and Ari Palarome. And all Galiduga, a gownigo, or bono di application muse on go, don't be any up de maleve, a gowny, the main muse on the went harari shime. The main elu, the main muse on the went harry, a gown and gown, my body tear at the other lay. Namely, would have young Lelu Yara. The chosen, the with the gritty, Daddy Jar of Madame Terra Murilla, she that table, no, with the gritty teta me, near Lisa Tame, now, a diga jar of phone and beddy, but no, phone and beddy will ever go at Tabby Tama, oh, Ero Jaro, Eddie phone and. Oily phone nigga go got a sabi a don't you need the bono, a set don't you need the long jong the bono, sabi a don't you know who any singer got pay out on him with you, then agent Diago go happy like the table. What an agent Diago to walk on below. In Amara, this singer glibon in it, me my machine, Julie, so be a go happy like that, no? Be like you, be like that, comma, go got a genonga account nigga, any phone of any point on his sovato. A phone number and a phone like this, so here, clear to the no phone number at long the and any account your password could be and download yard is rowdy. At all, 8 yard yard yard, deep phone number and a point on it, account similar, so be no, when be no, a phone number and a go deep and down me, 8 account needed women, bank account need put on his left bank account needed women. And I saw in Tavili, go yet to let the Alonga, any time of Father. Daga than a jewel, be like a young giad to say, I think I got the capture than a machine, you know, Piautuara mule, no, this sink at neck, goga accounting put nare, Elima, I think I Piautuare, Tamu so in Gliruga, the accounting go chetchin, the pona ben a puntare accounting go chetchin me go a bari low up lesuro, the baswari cheyame, the chapona bet alone in Pian Lebido, a thumb you at me. Tariano, Google Google, no, the sound shop below my thumb you are by me. Did you dare count your chanda? Pull on you, Sulagaro Tavavino, Google, and again only a thumb you diame, not to cool up Bali. Google, sound shop me. Do I do dang a jamma in Macamu? Sit out, Luyari. Tavi met sit out, dang, sit out, de Siawanesi Dobiari. My dagaro, through a sound shop be a BMM, sound shop be name, to get again, let me my arrow. Google, where some shop, you know. And all, Google, online, don't beauty, come on.
အချိန်နေဘလောက်ကြာအောင်အသုံးပြုတယ်လေကိုအသုံးပြုနေတဲ့အဲ့ဒီ online ပုံမှာရှိနေတဲ့ကိုရဲ့ကျမ်းမာရေးနဲ့ဗောနော်အဲထိခိုက်မှုတွေရှိနေသလားဗောနော်ဒီအပေါ်မှာအခြေကုံတာများနေရင်ကိုရဲ့ကျမ်းမာရေးတွေတနည်းမဟုတ်တနည်းထိခိုက်လာမှာပဲဗောနော်အဲ့တော့အဲ့လိုမျိုးထိခိုက်မှုတွေမရှိအောင်ကိုစောင့်ရှောက်ရင်းနဲ့အန်ဒီလည်းကင်းအောင်ကျမ်းမာရေးနဲ့လည်းညီညွတ်အောင်ကလေးတို့က online ကိုအသုံးပြုပါပါမယ်နော်ဟန်ကျဲညီမြမှုဒါစောစောကပြောခဲ့တယ်လို့ပဲပေါ့နော်ဟန်ကျဲညီမြမှုရှိရမယ်အဲကိုကဝန်လိုင်းကိုအသုံးပြုတဲ့အချိန်ကတနေ့ကိုဘယ်နှနာကြီးအသုံးပြုတယ်လဲအဲ့ဒီအသုံးပြုတဲ့ဝန်လိုင်းအသုံးပြုနေတဲ့အဲ့ဒီကိုရဲ့အချိန်လေးမှာအကျိုးရှိအောင်အသုံးပြုတာကဘယ်နှနာကြီးပါမလဲအကျိုးမရှိဘဲနဲ့အဲပေါ့နော်ရှောက်ကြည့်နေတယ်ဟိုပွတ်ဒီပွတ်နဲ့ပေါ့နော်ဟိုလူထဲဝင်ကြည့်လိုက်ဒီလူထဲဝင်မှန်းလိုက်ပေါ့နော်ဒီလိုမျိုးတွေနဲ့ဝင်ကြည့်တယ်ပေါ့နော်အဲပြီးလို့ရှိရင်တက်တော်လေးအဲဝင်ဆော့တယ်ပေါ့နော်ဒီလိုမျိုးတက်တော်ဆော့တာကမကောင်းဘူးလားဆိုတော့ကောင်းပါတယ်တက်တော်ကိုဆော့ပြီးတော့နာမည်ကြီးသွားပြီးတော့ပေါ့နော်အဲဝင်ငွေကောင်းလာတဲ့သူတွေလည်းအများကြီးရှိရယ်ပေါ့နော်ကိုကအဲ့လိုမျိုးဆော့နိုင်တယ်ဆိုရင်တော့ကောင်းတယ်အဲ့လိုမျိုးထိရအောင်ကိုကဆော့ပေါ့နော်ကိုမတကယ်ဝါသနာပါတယ်ဆိုရင်အဲကိုကဒီတက်တော်ကနေပြီးတော့ပြန်လဲပြီးတော့ကို့အတွက်ကောင်းချိုးရမယ်အရာတွေရအောင်ယူပြီးတော့ဆော့ပေါ့နော်ကိုကအဲ့လောက်ကြီးထီလည်းမဟုတ်ဖဲနဲ့ပေါ့နော်ဒီတက်တော်ကြီးကိုပဲသူများပေါ့နော်သူများဆော့ထားတာကြီးကိုပဲအမြဲတမ်းဝင်ကြည့်နေမယ်ဆိုရင်ဒါကွက်ဘေးကုန်တယ်လေအချိန်နေကုန်တယ်နော်အဲပြီးတော့အဲ့ဒီထဲမှာဘာတွေရလိုက်တလဲပေါ့နော်ကိုတစ်ချက်စဉ်းစားရမယ်ပေါ့ဒီတက်တော်ကတကယ်တမ်းကြတော့ပေါ့နော်ဒီဟိုတရုတ်နိုင်ငံကသူတို့ကဒီတက်တော်လေးကိုစတင်ပြီးတော့အသုံးပြုခိုင်းအသုံးပြုကြတယ်ပေါ့နော်အဲ့ဒီမှာအသုံးပြုကြပြီမယ်သူများနိုင်ငံဒီမြန်မာနိုင်ငံမှာသာဒီတက်တော်ကလူတိုင်းလူတိုင်းစော့ပြီးတော့ပေါ့နော်ဟာသတွေအဲဘာမှမဟုတ်လဲတချင်းလေးနဲ့ဒီစော့နေကြတာပေါ့နော်အဲ့တော့အချိန်ကုန်ကြတာပေါ့နော်ဒီ online ပေါ်မှာအဲတရုတ်နိုင်ငံကသူတို့ရဲ့ကလေးတွေသူတို့နိုင်ငံကနိုင်ငံသူနိုင်ငံသားတွေကိုအဲ့လိုမျိုးအသုံးမခိုင်းဘူးဒီတက်တော်ထဲမှာဘာတွေထည့်ပေးထားလဲပညာရှိတဲ့ဘောနောပညာပေးတဲ့ဘောနောပညာရနိုင်တဲ့အကြောင်းအရာလေးတွေကိုပဲသူကတက်တော့အနေနဲ့ထည့်ပေးထားတာအဲ့တော့ဟိုဗီဒီယိုအတိုလေးတွေဆိုတော့ကလေးလေးတွေကလည်းစိတ်ဝင်စားတယ်ဘောနောစိတ်ဝင်စားတော့ဒါလေးတွေကိုကြည့်မယ်ပညာပေးတယ်ဘောနောအဲကျွန်တော်တို့မြန်မာနိုင်ငံမှာကြတော့ဘာဖြစ်နေလဲပေါ့အဲပညာပေးတာတွေနည်းနေတယ်ဖြောပြင်းမှုတွေနေတယ်ဘောနောအဲ့တော့ကိုကဟို application တွေကိုအသုံးပြုတဲ့အခါမှာကို့အတွက်အကျိုးရှိအောင်အသုံးချတတ်ဖို့လိုအပ်ပါတယ်လို့နော်ကိုကတဲ့စာရေးဆရာတူဖြစ်တယ်ဆိုရင်မှတ်ချက်ရေးသားခြင်းနေဘလော့ရေးသားခြင်းနေဝက်ဘ်ဆိုက်တစ်ခုပေါ်မှာအကြောင်းအရာတွေရေးသားခြင်းနေပြုလုပ်နိုင်တယ်ပြောချင်တာကတော့စာရေးသူတူဆိုတော့ကိုကစာရေးတာဝါသနာပါတယ်ဆိုရင်ကိုကတခြားသူတွေပေါ်မှာပေါ့နော်ဟိုမှတ်ချက်ကလေးတွေအကြံပြုတဲ့စာလေးတွေရေးပေးလိုက်တာမျိုးပေါ့နော်ဥပမာကိုရဲ့တငယ်ချင်းထဲမှာအဲစိတ်ညစ်လို့ post တင်နေဆိုရင်အဲသူ့ရဲ့စိတ်ညစ်ပြေသွားအောင်ကိုကအကြံဉာဏ်လေးတွေပေးပြီးတော့အဲစာလေးတွေရေးသားပေးတာမျိုးလဲလုံနိုင်တယ်လို့ခွန်အားဖြစ်စေတယ်ပေါ့နော်စိတ်ခွန်အားဖြစ်စေတယ်အဲစာလေးတွေကိုကိုကဖတ်တယ်ဖတ်ပြီးသွားလို့ရှိရင်မူရင်းစာရေးဆရာကို credit ပေးပြီးတော့ကိုကပြန်ပြီးတော့တင်ပေးတာမျိုးမျှဝေတာမျိုးပေါ့နော်အဲ့လိုမျိုးလေးတွေလဲကိုကအသုံးပြုလို့ရပါတယ်အဲဒါကိုကစာရေးတာဝါသနာပါတယ်ဆိုရင်ဒီလိုမျိုးတီတွင်ဖန်တီးလို့ရတယ်ဆိုတဲ့အကြောင်းလေးကိုပြောပြပေးသွားတာဖြစ်ပါတယ်